ပုစုပသက်ရှုတော့ကွာအချမ်းဘက်စစ်ကောင်စီတပ်က၂ရက်အတွင်းစကိုင်းတိုင်းချောင်းမြို့နယ်မှာကျေးရွာ၆ရွာကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ချောင်းမြို့နယ်ဘက်ကဖကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ကဒီဇင်ဘာ28ရက်မှာဝါရကျေးရွာနဲ့ရွာတိကျေးရွာဒီဇင်ဘာ28ရက်မှာငကားပူကျေးရွာကုန်းတာကျေးရွာတောချောင်းလေးကျေးရွာနဲ့ထန်းတော်ကုန်းကျေးရွာတို့ကိုဇက်တိုက်မီးရှို့ဖျက်ဆီးခဲ့တာပါဒါပြင်စကောင်စီတက်ကအမြင့်ကျေးရွာကပြည်သူပိုင်နေအိမ်တွေကိုဖောက်ထွင်းပြီးပစ္စည်းတွေလူရက်ခဲ့တယ်လို့လဲချောင်း Revolution ကဆိုထားပါတယ်။ရွာသားတွေကရှောင်နေရတာဆိုတော့အင်ဂျီအတိကျတော့မသိရသေးဘူးလို့ဒေသတံတအူးကပြောကြပါတယ်။အခုလိုနေရစွန့်ခွာစပေးရှောင်နေရတဲ့ပြည်သူတွေအနေနဲ့တက်ဆိုင်ရာပါဖားနဲ့ပကဖားတွေရဲ့ computer မရှိပဲကျေးရွာတွေတဲ့အရေးစုံဝင်ရောက်တာတွေမလုပ်ကြဘူးလဲချောင်းမြို့နယ်ပကဖားကအတိပေးထားပါတယ်။လက်ရှိချောင်းမြို့နယ်ကန်ချီကုန်းရွာမှာစစ်တပ်ကတက်ဆွဲထားဆဲဖြစ်တာကြောင့်ပကဖကအခုလိုအတည်ပေးထားတာပါ။ဒါအပြင်ပြည်သူတွေအနေနဲ့ဒေသခံတော်လှန်ရေးအင်အားစုတွေရဲ့အကြံပြုချက်တွေကိုလေးစားလိုက်နာဖို့လည်းမေတ္တာရက်ခံထားပါတယ်။